Hello မင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ကျွန်တော် channel မှာတောင်းဆိုထားတဲ့ Lion ဆိုတဲ့အကောင့်ပိုင်ရှင်မိတ်ဆွေတယောက်ရဲ့ comment လေးအတိုင်းရုရှားနိုင်ငံရဲ့တန်ကြပ်ကဝေါ်ဆို Ratnik 3 အကြောင်းပဲဖြစ်ပါတယ်ကြီးကအင်္ဂလိပ်အကြောင်းကိုအရင်ဗီဒီယိုမှာတင်ဆက်ပေးပြီးဖြစ်တဲ့အတွက်စိတ်ဝင်စားရင်ကျွန်တော် channel လေးမှာဝင်ရောက်ကြည့်ရှုသွားနိုင်ပါတယ်အဲ့ဒါဆိုတော့ intro လေးပြီးရင်ဗီဒီယိုလေးစလိုက်ကြရအောင်ရုရှားနိုင်ငံရဲ့စစ်လက်နက်ပစ္စည်းတွေကိုထုတ်လုပ်ပေးနေတဲ့ဘိုသုတေသန Institute ကနေတီထွင်ဖန်တီးထားတဲ့ထိုတက်ခိုက်ရေးတန်ကြပ်ကဝတ်ဆို Ratnik 3 ကိုစတင်ကြီးညာလိုက်တဲ့ချိန်မှာလူတော်တော်များများကိုအံ့ဩစေခဲ့ပါတယ်။ Ratnik 3 ဟာ2014ခုနှစ်ကထုတ်လုပ်ခဲ့တဲ့ Ratnik 2 ကို upgrade လုပ်ထားတဲ့ဝတ်စုံပါ။ Ratnik 1 နဲ့ Ratnik 2 တို့မှာအောင်မြင်ခဲ့တဲ့ထိုတက်ခိုက်ရေးကြီးကဝတ်စုံဟာတတိယမျိုးဆက် Ratnik 3 ကိုစတင်မိတ်ဆက်လိုက်တဲ့အချိန်မှာနိုင်ငံကတပ်မတော်ရဲ့ချီကျူးအပ်အော်မှုကိုရရှိခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ Ratnik 3 ရဲ့ဒီဇိုင်းပိုင်းတွေသူ့မှာတက်ဆင်အသုံးပြုထားတဲ့အစစ်မြစ်နည်းပညာတွေထောင်လိုင်းရေးစနစ်တွေဆက်သွယ်ရေးနည်းပညာတွေဟာထင်ထားတာတဲ့ပုံမပြည့်စုံပြီးတော့တကယ် reality မှာအနာဂတ်ခြေလင်းစစ်တီတွေမရှိမဖြစ်လိုအပ်တဲ့အရာတွေဖြစ်နေလို့ပါပဲ။ Ratnik 3 အကြောင်းကိုမပြောခင်မှာ Ratnik ရဲ့အကြောင်းနဲ့သူ့မှာပါဝင်တဲ့ထူးခြားစမ်းပြတဲ့နည်းပညာတွေအကြောင်းကိုအရင်တင်ဆက်ပေးခြင်းပါတယ်။ရုရှားနိုင်ငံမှာဒီဇိုင်းထုတ်လုပ်တီထွင်ထားတဲ့အနာဂတ်ခြေလင်းစစ်တီတန်ကြပ်ကဝတ်ဆို Ratnik ကို2014ခုနှစ်မှာအမြောင်များထုတ်လုပ်ခဲ့ပြီးတော့2015ခုနှစ်မှာစစ်တီပေါင်း8000ကျော်ကိုတက်ဆင်ပေးနိုင်ခဲ့ပါတယ်။ Ratnik စစ်မြေပြင်ယူနီဖောင်းမှာဆိုရင်စစ်တီတွေကိုအနီအောက်ရောင်ကြီးကင်မရာကနေမြင်နိုင်စွမ်းနှဲပါတဲ့နည်းပညာတွေစေဘက်ဆိုင်ရာသတင်းအချက်အလက်တွေကိုထုတ်လွှင့်ပေးမဲ့အထူးအာရုံခံကိရိယာတွေစတဲ့အစစ်မြစ်နည်းပညာတွေကိုတက်ဆင်ထားပါတယ်။ရုရှားတွေဟာ၎င်းတို့ရဲ့တတိယမျိုးဆက် Ratnik 3 မှာbiochemical tool တွေနဲ့ပေါင်းဆက်ထည့်သွင်းထားတဲ့ skeleton စနစ်ပါဝင်လာတာပဲဖြစ်ပါတယ်။စစ်တီတွေကိုပုံမတောက်တင်းခိုင်မာစေဖို့အတွက်ခန္ဓာကိုယ်အောက်ပိုင်းမှာ skeleton ကိုခေါ်တဲ့အလူမီနီယံကိုထည်ပေါင်တွေကိုတက်ဆင်ထားတာပဲဖြစ်ပါတယ်။ Ratnik 3 ရဲ့ full combat ဝတ်စုံကိုကြီးကအုတ်ထုတ်ဝတ်စုံတန်ကြပ်ကအင်ဂျီပေါက်ခွဲမှုဒဏ်ခံနာရီစွမ်းအင်သုံး skeleton စနစ်စတာတွေနဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်။ကြီးကအုတ်ထုတ်ဟာ Ratnik 3 ရဲ့အရေးကြီးဆုံးစိတ်ပိုင်းဖြစ်ပြီးတော့နီးပညာအများစုရဲ့မျက်နှာပြင်ဘိုးချက်လည်းဖြစ်ပါတယ်။ဒါပေမဲ့၎င်းအုတ်ထုတ်ဟာစစ်တီရဲ့ level ကိုဖိအားမပေးနိုင်လောက်အောင်လုံးဝပေါ်ပါပါတယ်။၎င်းအုတ်ထုတ်ဟာ118စတူယန်လက်မှကျယ်ဝန်းပြီးတော့ကြီးကိုအပြည့်အဝကာကွယ်ပေးနိုင်ပါတယ်။ကျန်တဲ့အပိုင်းကတော့မျက်နှာဖုံးနဲ့မျက်စိကာမှန်ဖြစ်ပြီးတော့အကာအကွယ်ဖန်သားမျက်ကာမှန်တွေဟာစူးစမ်းထောက်လှမ်းတာတွေအပူပုံရိပ်ဖော်မြင်ကွင်းတွေကျန်းမာရေးအချက်လက်တွေဇီဝဗေဒဆိုင်ရာအချက်လက်တွေနဲ့ပြစ်မှတ်သတင်းအချက်လက်တွေစတဲ့ data အချက်လက်တွေကိုဖော်ပြပေးတဲ့မျက်နှာပြင်ပဲဖြစ်ပါတယ်။အုတ်ထုတ်ရဲ့အတွင်းပိုင်းမှာတော့အသက်ရှူကိရိယာတွေကိုတက်ဆင်ထားပါတယ်။ Ratnik 3 ရဲ့ဝတ်စုံပိုင်းမှာလည်းခန္ဓာကိုယ်အပူချိန်ကိုထိန်းညှိပေးနိုင်တဲ့စနစ်တွေကိုတက်ဆင်ထားပါသေးတယ်။ဒီကတန်ကြပ်ကအင်ဂျီမှာပါဝင်တဲ့ကိရိယာတော်တော်များများဟာစစ်တီကိုလေးလံစေပါတယ်။ဒါပေမဲ့ Ratnik 3 မှာတော့အလေးချိန်တက်ရောက်မှုကိုနည်းပါးအောင်လှုပ်ဆောင်ထားပါတယ်။ Ratnik 3 ဟာမီးလောင်မှုပေါက်ကွဲမှုနဲ့ကြီးစံတန်ခံနိုင်တဲ့မျိုးဆက်သစ်ဖန်သားဖိုင်ဘာနည်းပညာကိုအသုံးပြုထားတဲ့ကြီးကာတန်ကြပ်ကဝတ်စုံပဲဖြစ်ပါတယ်။ရုရှားတို့တောင်းဆိုထားတဲ့စွမ်းအားနဲ့စွမ်းရည်အားလုံးကို Ratnik 3 ကထိထိရောက်ရောက်လှုပ်ဆောင်နိုင်လာတော့သေချာမသိရပေမဲ့စစ်တီတွေအသုံးပြုနေတဲ့လက်ရှိမျိုးဆက်အားလုံးထက်ပိုမိုတဲ့နည်းပညာရှိတယ်ဆိုတာကတော့အသေးချာပဲဖြစ်ပါတယ်။ Ratnik 3 ရဲ့အင်ဂျီလက်တွေမှာလည်းနျူကလ িয়ার ပေါက်ကွဲမှုတံကိုခံနိုင်တဲ့တိုင်တေနီယာသတ္တုပြားတွေနဲ့ပြုလုပ်ထားတဲ့ပစ္စည်းတွေပါဝင်ပါတယ်။ Ratnik 3 ရဲ့တန်ကြပ်ကအင်ဂျီဟာလူခန္ဓာကိုယ်အများစုကိုကာကွယ်ပေးနိုင်တယ်ဆိုပေမဲ့လည်းလက်အောက်ပိုင်းနဲ့ဝမ်းပိုင်းအောက်ပိုင်းတွေမှာတော့အားနည်းမှုရှိပါတယ်။ဝတ်စုံကူတယ်နဲ့အင်ဂျီတွေဟာမီးလောင်မှုတံရေဆိုတံကိုလည်းခံနိုင်ပါတယ်။နီးပြူရာဟာရတက်တောက်တက်တာဖြစ်ဖို့အတွက်စစ်တီတွေဟာ၎င်းဝတ်စုံရဲ့အတွင်းပိုင်းပူချေကိုချိန်ညှိနိုင်ပါတယ်။ Ratnik 3 ဝတ်စုံကိုအနှုတ်22ဒီဂရီဖာရင်ဟိုက်နဲ့အပေါင်း122ဒီဂရီဖာရင်ဟိုက်အထိပူချိန်ရှိတဲ့မြည်သည့်နေရာမှာဆိုအသုံးပြုနိုင်ပါတယ်။ Ratnik 3 ရဲ့နောက်ထပ်စိတ်ဝင်စားစရာကောင်းဆုံးပစ္စည်းကတော့သူ့ရဲ့နာရီပဲဖြစ်ပါတယ်။ Ratnik 3 ရဲ့နာရီဟာလက်နက်ခဲယမ်းအပိုင်းစတွေမိုင်းအစားနာတွေနဲ့နျူကလ িয়ার ပေါက်ကွဲမှုတံကိုအပြည့်အဝကာကွယ်ပေးနိုင်ပါတယ်။၎င်းနာရီမှာနျူကလ িয়ার ပေါက်ကွဲမှုကြောင့်ဓာတ်ရောင်ကြီးတင်မှုတွေလျှက်စစ်တန်လိုက်လှုပ်ဆောင်မှုကြောင့်တက်ရောက်မှုတွေကိုထိမ့်သိမ်းပေးနိုင်တဲ့နည်းပညာတွေကိုထည့်သွင်းထားပါသေးတယ်။ဒါ့အပြင်နာရီမှာဆက်ဝင်းတဲ့စနစ်ပါရှိပြီးတော့ရေအောက်မှာလည်းအသုံးပြုနိုင်ပါတယ်။ဟုတ်ကဲ့ပါ Ratnik 3 မှာနောက်ထပ်ထည့်သွင်းထားတဲ့အရန်အဆင့်မြင့်တဲ့နည်းပညာတစ်ခုလည်းပြောပြချင်ပါသေးတယ်။
Ratnik 3 uniform ကိုစစ်တီရဲ့ခန္ဓာကိုယ်တွင်းအခြေအနေနဲ့ပတ်သက်ပြီးတော့ဆေးဘက်ဆိုင်ရာသတင်းချက်လက်တွေကိုထုတ်လွှင့်ပေးတဲ့အထူးအာရုံခံကိရိယာတွေတက်ဆင်ထည့်သွင်းထားပါတယ်။အထူးဒီဇိုင်းပြုလုပ်ထားတဲ့အာရုံခံကိရိယာဟာနှလုံးကုန်လုံးအသက်ရှူနှုန်းသွေးနဲ့အောက်ဆီဂျင်ရှိမှုစတဲ့ညှောင်းကိန်းတွေနဲ့သွေးကြောမြင့်လင်းများထဲမှာစီးဆင်းနေတဲ့သွေးစီးဆင်းမှုတွေကိုစင်ဆက်မမက်မှတ်တမ်းတင်ပေးနေမှာပါ။အဆိုပါစနစ်ဟာ data အချက်လက်တွေကိုသိမ်းဆည်းပြီးတော့ခွဲခြမ်းစိတ်ပြပြီးတော့စံချိန်စံညွှန်းသတ်မှတ်ပြီးတော့ကွက်လက်ချက်တွေကိုဆေးကာကွယ်ရေးဖွဲ့ကိုပေးပို့တတိပေးမှာဖြစ်ပါတယ်။ရရှိလာတဲ့သတင်းချက်လက်အလုံးကိုဆေးဘက်ဆိုင်ရာအချက်လက်တူလောင်တဲ့ fresh ချက်မှာအလိုလျောက်သိမ်းဆည်းပေးမှာလည်းဖြစ်ပါတယ်။ဆေးတပ်ဖွဲ့အားဆိုရင်ဒဏ်ရာရစစ်တီရဲ့တီနေရပြ GPS အချက်လက်တွေဒဏ်ရာရရှိမှုအခြေအနေပြင်ရရှိတဲ့ဒဏ်ရာပြင်းထန်မှုအပေါ်မူတည်ပြီးတော့အစစ်သတ်မှတ်ချက်0 to 5အထိကဲပြတ်ပေးပါလိမ့်မယ်။ဒါကြောင့်လည်းဒဏ်ရာရစစ်တီရဲ့ကယ်ဆယ်ရေးကိုအကောင်းဆုံးဦးစားပေးဆောင်ရွက်နိုင်မယ့်စနစ်ပဲဖြစ်ပါတယ်။ Ratnik 3တန်ကြပ်ကောင်ဝတ်စုံရဲ့နောက်ထပ်ထူးခြားတဲ့စနစ်တစ်ခုကစွမ်းအင်3 H skeleton စနစ်ပါဝင်တာပဲဖြစ်ပါတယ်။ထို H skeleton စနစ်ဟာစတော့အောက်ပိုင်းအကာအကွယ်တွေတိုက်ခိုက်ရေးဖက်နှက်မှသည့်တင်ပါသည့်စွမ်းအင်3 H skeleton စနစ်ကိုထည့်သွင်းတီထွင်ဖန်တီးထားတာဖြစ်ပါတယ်။ထို H skeleton စနစ်ကိုတိုင်တင်နီယမ်သတ္တုပေါင်းတွေနဲ့ပြုလုပ်ထားပြီးတော့၎င်းတိုင်တင်နီယမ်ပေါင်းတွေဟာလမ်းလျှောက်နေစဉ်နဲ့ပြေးနေစဉ်မှာအလေးချိန်ကိုတိတိတသာပြောင်းလဲချိန်ညှိပေးမှာဖြစ်ပါတယ်။ထိုနည်းပညာဟာစစ်တီကိုပုံမတက်တောက်တစားရှိစေပြီးတော့ပုံမမြန်ဆန်စွာပြေးနိုင်ဖို့နဲ့ပုံမမြင့်မြင့်မားမားခုန်နိုင်ဖို့အတွက်အထောက်ပံ့ပေးမှာလည်းဖြစ်ပါတယ်။ Ratnik 3အတွက်ဘက်ထရီတွေဟာ H skeleton ရဲ့တိုက်ခိုက်ရေးဖက်နှက်ထဲမှာတည်ရှိပြီးတော့၎င်းတိုက်ခိုက်ရေးဖက်နှက်ဟာမိုင်းတန်ခံနိုင်တဲ့အပြင်မီးလောင်မှုတန်ကာကိုခံနိုင်ပါတယ်။ H skeleton ဝတ်စုံရဲ့ခြေထောက်အောက်ပိုင်းနဲ့အထက်ပိုင်းတွေမှာလက်နက်ခဲယမ်းအပိုင်းစတန်တွေနဲ့မိုင်းအစနာတန်တွေကိုကာကွယ်စောင့်ရှောက်ပေးတဲ့စနစ်တွေလည်းပါဝင်ပါတယ်။မျိုးဆက်သစ်တိုက်ခိုက်ရေးတန်ကြပ်ကောင်ဝတ်စုံ Ratnik 3ဟာဝတ်ဆင်တဲ့သူတွေကိုပုံမအားကောင်းစေပြီးတော့အသိပညာနဲ့တိုက်ခိုက်ရေးစွမ်းရည်တွေကိုလည်းတိုးမြင့်အောင်စွမ်းဆောင်ပေးနိုင်မှာဖြစ်ပါတယ်။အဆိုပါဝတ်စုံကိုအထူးစစ်စင်တပ်ဖွဲ့တွေအတွက်သာမဟုတ်ပဲချင်းလင်းစစ်တီတွေအတွက်ပါရည်ရွယ်ပြီးထုတ်လုပ်ထားတာဖြစ်ပါတယ်။ထိုရုရှားနိုင်ငံရဲ့ Ratnik 3 project ဟာ American Land Warrior နဲ့ Future Combat System စီမံကိန်းတွေနဲ့အလားတန်တူပေမဲ့လည်းအခြားဒေါ်လာဘီလီယံများစွာအသုံးပြုထားတဲ့အစီအစဉ်ရပ်တက်နေတဲ့အချိန်မှာ Ratnik စီမံကိန်းဟာအမှန်တကယ်အောင်မြင်ခဲ့ပါတယ်။ Ratnik 3 စနစ်ရဲ့အဓိကအချက်ကတော့ချင်းလင်းစစ်တီတွေရဲ့အခြေအနေကိုလုံးဝသိရှိနားလည်ပြီးတော့စစ်တီတွေလိုအပ်တဲ့သတင်းအချက်အလက်တွေနဲ့ထောက်ပံ့မှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်အောင်ထည့်သွင်းထားတဲ့စနစ်တွေကြောင့်ပဲဖြစ်ပါတယ်။ရုရှားတွေဟာ၎င်းတို့ရဲ့တတိယမျိုးဆက်ခင်မီ Ratnik 3တိုက်ခိုက်ရေးတန်ကြပ်ကောင်ဝတ်စုံကိုချင်းလင်းစစ်တီတွေတဲ့ယခုနှစ်2022ခုနှစ်မှာစတင်အသုံးပြုနေပြီဖြစ်ကြောင်းကိုတင်ဆက်ရင်းနဲ့ကျွန်တော်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်။ကြည့်ရှုပေးတဲ့မိတ်ဆွေညီကိုများတာယာချမ်းမြေ့တဲ့နေလေးကိုပိုင်ဆိုင်နိုင်ကြပါသည်ဗျ။